မင်္ဂလာပါရှင်ရခိုင်ပြည်ဝူရီတောင်မြို့ကိုတင်ပိုက်ပြီးနောက်အကျဉ်းထောင်ထဲပိတ်မိနေကြတဲ့အကျဉ်းသားအယောက်100နီးပါးကိုအာရခတတ်တော်အေအေကကယ်ထုတ်ခဲ့ပါတယ်ချင်းပြည်နယ်မြောက်ပိုင်းတီးတဲမြို့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေထဲအယက်တားပီတူတတောင်းခွဲလောက်ကဘေးလူရာကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်စကောက်စီနဲ့ပအိုပီတူစစ်အဖွဲ့ PNA ကစီဆန်မြို့နယ်ထဲမှာလူနေအိမ်အလုံး40ကျောက်ကိုဖျက်ဆီးပြီးခဲ့တဲ့နောက်ပီတူတတောင်းခွဲကျော်ကလည်းစစ်ဘေးရှောင်နေကြရပါတယ်ရခိုင်ပြည်ဘူဒီတောင်မြို့ကိုတင်ပတ်ပြီးနောက်ဘူဒီတောင်မြို့အကျဉ်းထောင်ထဲပိတ်မိနေကြတဲ့နိုင်ငံရေးအကျဉ်းသားတွေအပါအဝင်အကျဉ်းသားအယောက်100နီးပါးကိုအာရခတတော်အေအေကကယ်ထုတ်နိုင်ခဲ့ပါတယ်နိုင်ငံရေးအကျဉ်းသား33ယောက်အပါအဝင်အကျဉ်းသားစုစုပေါင်း98ယောက်ကိုအေအေကမေလ30ရက်နေ့ကကယ်ထုတ်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။နိုင်ငံရေးအကြံတားတွေကိုမီတာစုတွေနဲ့ဆက်တွယ်ပေးပြီးနေရက်အတိအသီးကိုပြန်နိုင်ရေးအတွက်ထောက်ပံ့ကူညီမှုတွေလည်းလှုပ်ဆောင်ပေးခဲ့တယ်လို့ဆိုပါတယ်။တခြားအကြံတားတွေကိုတော့သူတို့ကျူးလွန်ခဲ့တဲ့ပြမှုတွေနဲ့ကြားခံထားပြီးပြစ်ဒဏ်တွေကိုစစ်စစ်ပြီးရခိုင်အမျိုးသားအဖွဲ့ချုပ်အနေနဲ့ဆက်လက်လှုပ်ဆောင်သွားမယ်လို့ထုတ်ပြန်ထားပါတယ်။ဂူဒီတောင်မြို့ကိုတင်ပတ်ပြီးနောက်ထောင်ထဲမှာပိတ်မိနေကြတဲ့နိုင်ငံရေးအကြံတားတွေအပါအဝင်ပြမှုအမျိုးမျိုးကြောင့်အကျဉ်းချခံထားရတဲ့အကျဉ်းသားတွေကိုမေလ16ရက်နေ့မှာကယ်ထုတ်နိုင်ခဲ့တယ်လို့အေအေကပြောပါဗျ။အာရခတတ်တော်အေအေအနေနဲ့ဘူဒီတောင်မြို့မှာရှိတဲ့စကောက်စီရဲ့ဗျူဟာဌာနချုပ်အပါအဝင်တည်ရင်သက်စခန်းအားလုံးကိုမေလ18ရက်နေ့ကအပိသက်သိမ်းယူနိုင်ခဲ့တာဖြစ်ပါတယ်။ချင်းပြည်နယ်မြောက်ပိုင်းတီးတိမ်မြို့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေထဲအယက်သားပီတူတတောင်းခွဲလောက်ကဘေးလူရာကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်။ဒီသခံတွေဟာကလေးမျိုးရေခေါ်တာမျိုးအပြင်တချို့တွေကအိန္ဒိယနိုင်ငံဖက်ချန်ထိထွက်ပြေးသွားတဲ့သူတွေရှိနေတယ်လို့ကူညီပေးနေတဲ့သူတယောက်ကပြောပါတယ်။တောတောင်တွေထဲမှာထွက်ပြေးနေကြတဲ့သူတွေလည်းရှိနိုင်ပေမဲ့စည်အတိကြတော့မသိရသေးဘူးလို့ဆိုပါတယ်။တီးတိမ်မျိုးမှာမေလ26ရက်နေ့ကနေ29ရက်နေ့အထိချင်းညီနောင်ပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်ခဲ့တာဖြစ်ပါတယ်။မေလ28ရက်နေ့မှာတော့တိတိမ်မြို့မြို့မရက်ွက်နိုင်စင်နားမှာရှိတဲ့အိမ်တွေကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့တယ်လို့ဒီနေ့အချိန်ထိလည်းလေကြောင်းအပြင်လက်နက်ကြီးနဲ့ပစ်ခတ်တာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်။တိတိမ်မြို့ပေါ်မှာဒီနေ့အချိန်ထိနှစ်ဖက်ကြားစစ်ရေးတင်းမာနေစေဖြစ်ပြီးတိတိမ်မြို့နယ်ထဲကတွန်းဆက်မြို့နဲ့ကြီခါမြို့ကိုတော့ချင်းတော်လည်ရေးပူပေါင်းအဖွဲ့တွေကတိုက်ပိုက်ထားပြီးဖြစ်ပါတယ်။ကချင်ပြည်ဝိုင်းဝံမြို့နယ်အင်ကန်းရွာမှာစစ်ဘေးရှောင်နေရတဲ့စစ်ဘေးရှောင်900အတွက်တောက်သုံးရေလိုအပ်မှုရှိနေတယ်လို့စစ်ဘေးရှောင်တွေကပြောပါဗျ။အဲ့ဒီစစ်ဘေးရှောင်တွေဟာနောင်ဟီရွာကဒေသခံတွေဖြစ်ပြီးစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အင်ကန်းရွာကိုထွက်ပြေးသိမ်းရှောင်လာတာတပတ်ကျော်ရှိပြီလို့ကူညီပေးနေတဲ့သူတွေကပြောပါဗျ။အခုရပိုင်အတွင်းအင်ကန်းရွာမှာအေယဝတီမြစ်ရေတက်လာတဲ့အတွက်တောက်သုံးရေလိုအပ်မှုတွေနဲ့အတူတွားရေးလာရေးအတွက်လည်းအခက်အခဲဖြစ်နေကြတယ်လို့စစ်ပေးဆောင်တွေကဆိုပါတယ်။ဒီရပိုင်အေယဝတီမြစ်ရေမြစ်တက်လာတာကြောင့်ချီဖွေဝိုင်းမော်နဲ့မြစ်ကြီးနာမြို့ကဒေသခံတွေကဘေးလူရာကိုပြောင်းရွှေ့နေကြရတယ်လို့ဒေသခံတွေကပြောပါတယ်။မိုးရွာတွန်းမှုများလာတဲ့အတွက်မြောက်ဝတီထုတ်ကုတ်ကိုတောင်တက်လန်ပျက်စီးနေပြီးအဲ့ဒီလန်ကိုအတုံးပြူတွာလာနေတဲ့ကုန်တင်ရင်နဲ့ခရီးသည်ပို့ဆောင်ရေးရင်တွေအနေနဲ့ခရီးသွားလာမှုတွေမှာခက်ခဲနေတယ်လို့မြောက်ဝတီဖက်အံကိုပြေးဆွဲနေတဲ့ရင်မောင်းတွေကပြောပါဗျ။အဲ့ဒီထိုးကုတ်ကူလမ်းဟာဆိုရင်မြေနီတားလမ်းဖြစ်ပြီးနွေဟာတီမှာဖုံထူထားတဲ့လမ်းဖြစ်တယ်လို့လက်ရှိမိုးရွာဒီကာလမှာလည်းရှင်ဘွက်တွေထားပြီးလမ်းတွေပျက်စီးနေတဲ့အတွက်ဖူဝီပါတဲ့ကားတွေပဲအများဆုံးတွာလာနိုင်တယ်လို့ရင်မောင်းတွေက KNC ကရင်တည်င်းဌာနကိုပြောပါတယ်။ကွန်ကရစ်မြောက်ဝတီအာရှကုန်တွယ်ရေးလမ်းမကြီးမှာတွာလာမှုပြတ်တောက်ပြီးတဲ့နောက်ကုန်တင်ရင်တွေခရီးသည်တင်ရင်တွေကထုတ်ကုတ်ကူလမ်းနဲ့ကျူးတောင်လမ်းဖက်ကိုပြောင်းလဲအသုံးပြုနေရပြီးအဲ့ဒီလမ်းတွေကလည်းပြုတ်ပြင်နေဆဲဖြစ်ပြီးအခုလိုလမ်းတွေပြက်စီးနေတဲ့အတွက်ကြောင့်ကုန်တွယ်မှုကြန့်ကြာတဲ့အပြင်လမ်းခရီးတွေလည်းပြတ်တောက်နေတယ်လို့ရင်မောင်းတွေရဲ့ပြောပြချက်အရသိရပါဗျ။အဲ့ဒီအပြင်အခုလိုလမ်းပိုက်တွေပျက်စီးနေတာကြောင့်ကုန်တွယ်တွေနဲ့ဒေသခံတွေရဲ့လောက်ခံစားတောင်းမှုနဲ့ကျန်းမာရေးလူမှုရေးတွေထိခိုက်လာပြီးရင်ငါးခါတွေလည်းဈေးတက်လာတယ်လို့ကုန်တွယ်တွေရဲ့ပြောပြချက်အရသိရပါဗျ။အရင်2023ခုနှစ်ဒီဇင်ဘာလကစတင်ပြီးကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL
ตอนนี้ผู้บังตันเนี่ยสกังสิตเจ้าไต้หวันเปลี่ยนฐานะด้วยเมียวดีกอกรีอาชาลันเจ้าตัวบี KNU KNR PC ทิ้งช่วงเดียวเมียวดีทุกคนนับดูดาวบอลลังกูยังเล่อตรงอยู่ตัวหลานในใจอาราพิบาร์เร่ดีเด้งโอ้กินเด้งฐานะ KNC กับปีบูทาราพิบาร์เร่ กินนี่เป็นรายการมีอาจารย์ทำมาสกังสีลาอักขันอาจารย์อุสิธานาก็ยิ่งขาช่วยชาไลปีเรนเอาโยกับเชฟวัดอุยเอายาวนั่งเสียจนสีลาเรลูท่านนี้นิสัยตุลย์อาพิบาร์เอมาอามียาเต็นส์ปิดทาร์เอ นัทธวุฒิเนี่ยออกัสลากรีกาทาวินซาเป็กแคนทาร์เรียบีทางด้วยยิ่งขาดและช็อตชักขนาดใหญ่ด้วยฮาราชูเดบโรวันโยกาลิปเชยโยกานาดาชิโยการีเพียบวันนิจารีลูกรีนีนังเอเยจินามยาซีโยงเคปีปีเอเยเป็นใจดาวินขังอับโยบารีดีตามมาส่วนตัวดีมันเนี่ยไปอยู่โปรแกรมทำไมอยู่ซีดีเนี่ยดิสเนลีเนี่ย จบไปแล้วมันเนี่ยไปทำไมจบเลยปุ๊บจะมีจุดนี้เลยไปส่วนนี้ทำไมว่าจุดนี้เป็นที่ดินเล่นได้จุดเดียวเนาะที่นั่นนี่ไปส่วนนี้ที่ที่ไปเมื่อปีที่ผ่านมาเราเล่าแต่ที่ทำไมอยู่ปีเดียวปีตั้งแต่กูตัวต้องเล่นใจเราตาเราจะใครเราจุยามเลยสุราชีเอวเนาะตาเพื่อสติยาวจะเราสกิลเขาเอริสกิลก็ตามมาส่วนนี้เราจะเราที่เอาสามคนไหนเนี่ยอายุเอซาชี อะคุณเอาไปมาอะตากะลงว่ามันจุดอะไรสิ่งอยู่ยาวตัวบิลูกูท้าพูกับเสบียวบารีน่าไปที่พีพีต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 ัวบิลูกไปมาชีโร่เองที่ตัวไอ้คุณเชิงมาส่วนตานี่ก็ต้องว่าลูกปีลูกมีอะไรชิ้นนี้วะเนาะแต่เพื่อส่วนนี้จะรู้ทำไมเสียเอาตัวสู้อีกส่วนเราใหญ่ยิ่งทำมาแต่ตัวอยู่เพียงก้าวเดียวจะได้ชิ้นนี้สิครับ อาจารย์นารีก็หาราชุดเดิมจะเอาโยกับพี่ป้อนนี่จะเรียบเป็นเสบียสีมันลงเราเมื่อเนี่ยเสียวินรีก็เลยจะมาอีสังชามุมปีราจาวทาวินจะพิจารณาเรื่องชาวลาจกาลาด้วยกูกูสงสัยเห็นดูเนี่ยโยกับมิวมิวจะตีสงตัวเรดูสู้สู้ป้องชาวยาวเราชินีบิลุสุบารี อาจารย์ทาวินซ์ไม่เป็นการรีมาเลยในงานเย่อาจารย์นารีย์มีตาสุริกาปูปีไล่เจ้าทาวินซ์รีกูสิ่งสิ่งเนี่ยอาจารย์อุซิธานาก็จะพิจารณาอยู่แล้วอาจารย์นารีย์สิ่งกูยิ่งขารีไม่ยากเข้าบุลุเลยสุบารีแล้วตลอดมาทาวเนียอาจารย์นารีย์อารมณ์นิบากาลูกคนยิ่งชอบมุดดังกูแค่เนียบิเมเลยในเจนุยอับบอบยิ่งมุ่งเสียสัมปองกาปูปีรอสุยานในเนลูกูท้าพูว่าเสพยาบารี คุณเล่นชิ้นนี้ชิ้นนี้อะไรอาจารย์ได้ทั้งปังเลยลูกตรงนู้นเลยอะไรทุกปีเมื่อนั่นเนี่ยเกวียนเปล่าเลยชิ้นนี้ตะคุ่นรอชิ้นไหนเนี่ยเปล่าไม่รู้เลยสุดแล้วมาปีนั่งยี่อาจารย์ตาอันยาสุกาตุลุสิมาเข้มเชื่อชื่อเลยเจ้าจีเชื่อชื่อเลยตัวตุลุยาราเวตุลุยูราวะเนาะตะชุดต่ออาจารย์ตาเลยก็ดีตุลุตะชุดต่อนิลันเลยเนี่ยตุลุปูบีรออ่ะคุณยี่ปูยูเตจ่าเลยแต่เรามีอาจารย์ตาเนี่ยคุณจะมาเราเกวียนเปล่าเลยไหมตะ
mai, kudi time mai terlalu ni time, cari mana? Adi tu aja entah amya suka di ni sini sah sini cari dia. เช่นอันนั้นก็ล่าสับไปเองเรื่องนี้คุณเชิงที่รายการในจีนเวกูมีด้านยืนยันสุยาเอ็นยูจีเนี่ยกรณีปีจากกาลาเอาช่วยกังซีไอซีรูกาจะต้องเรียกคุณยิ่งทับบันปีรามิวมิชิเกบุลูเกบีบีเอสุบารีถ้าเจ้าในงานเอกอุตส่าห์ในเรื่องเพื่อซีรูกาอุตส่าห์พิเศษเป็นสิลูบีคุณลูกเสียเอเกสเตกาลามาเลนเพื่อซีรูอัตวะจากการยืนยันแม่ในงานเอกเพื่อซีรูปอลามาเบอาจารย์นารีอัตวะปูปรอเซมพีเมลู KBPA单位系统里啊，表白嘞，来个号码，真那是数包，还要两座设备，而且嘛，六月十号正是你的那个月，真那帮阿罗，还要第二十四座包围内路，还真五十台那那二十多个表彩牌嘞，选。 สกังสินเนี่ยปูปิดดูสิพวกพี่เนี่ยสิสามยูเนี่ยเทมาลุนเฮอเอลเลอร์เลเซจูกูพี่สิเคบีเดน่าปิดดูตั้งหัวจ่อกันเลยสเปเชียลในใจอะไรกูปิดตากันเต็มสับปิดทำไม เช่นปีต่อไปปู่กูไปเอาโชคคุยกับที่ตาสิสามยูเนี่ยมาสกาวซีปู่ปิดตู้เสพไปปีเอ็นเอผู้บังคับดูกาลันจีเปียกขามุเนมิชูพิสิมูริจาวต้องยึดตาตัวลุนเอลองเลเซจอบพิสิเคเรลูปู่มีตาลมยาวยึดตามดอปีเอ็นเอเลก้าทบยันทาวาเรสิสามยูเนที่บ้าเยี่ยพิวามาเมื่อสักเช้าสักคนสักเชียนนี่เรื่อง ตั้งแต่แค่ปีนั้นปีตุลีนี่ไทยเรื่องเรื่องเองนั่นแหละเรื่องของมิชูพิสิเกียเจ้าหน้าที่ปีตุลีก็เจ้าอยู่ไทยแล้วปีตุลีเต็มชาวนิจายาเรลูที่ตาขันเองก็พิวาเร
ပြည်သူတွေကတော့ထွက်ပြေးကြရတာပေါ့လေထွက်ပြေးတယ်ဆိုတာတချို့ကတော့ဒီတောင်းစင်မှာထွက်ပြေးတင်းချောင်ပြီးတော့หนีကြရတယ်တချို့ကတော့ဒီတောင်းကြီးတော့ဆက်ခေါင်လို့ပေါ့နော်သူတို့စမျိုးရှိတဲ့နေရာလေးကိုထွက်ပြေးတင်းချောင်ကြရတာရှိတယ်အများစုကတော့ဖုန်းကြီးကျောင်းတွေကိုအာကိုပြနေတယ်အဲတချို့ကတော့အမျိုးလေးစီမံနေကြတာပေါ့နော်ဒါပြင်မေလာ16ရက်နေ့နဲ့19ရက်နေ့တို့ကလည်းနောင်ကျောနဲ့ကောင်ဝင်းရွာက
ခဲ့ပါတယ်စစ်ကောက်စီတပ် PNA ပူးပေါင်းတပ်တွေဟာအဲ့ဒီရွာနဲ့ရွာမှာလက်တလို့အချိန်ထိထိုင်ချတပ်ဆွဲထားပြီးကျေးရွာနေပြည်သူတွေထပ်ပြေးသိမ်းရှောင်နေရပြီးစာဝတ်နေရေးအကူအညီတွေလိုအပ်နေတယ်လို့ဆိုကြပါတယ်တချို့စီတော့ထိပ်ပြီးလုံးကဒီစာဖို့စံဒီယူပြီးနေတာရှိတယ်ပေါ့နော်တချို့ရတော့အဲ့လိုမျိုးယူပြီးနေတာမရှိဘူးဗျအဲ့တော့ဖြစ်တယ်လို့ရှာစားနေရတဲ့နေသားရှိတယ်ဒီခုံကြီးကြောင်တို့ဒီစီမျိုးစီရောက်တဲ့လူကလည်းဒီစီမျိုးတွေကိုမြည်ပြီးတော့စားရပါတော့နော်ခုံကြီးကြောင်မှနေတဲ့လူကလည်းအလူရှင်ကိုဒီခုပြီးတော့မှပဲစားနာရီကာကိုပြစီနေရတဲ့နေသားဖြစ်တယ်ဒါကြောင့်ရေးစီအတွက်ရောလူမကိုမလွယ်တဲ့နေသားဖြစ်ပါလေစစ်ကောက်စီတပ်နဲ့ PNA ပူးပေါင်းတပ်တွေကစီဆိုင်မြို့နယ်တွင်းရှိကျေးရွာနှံပြားမှာစစ်ကြောင်းထိုးနေကြပြီးကောင်ဝင်း၊နောင်ကျော်၊ထီပါ၊ကန်တော်လေးစတဲ့ရွာတွေကပြည်သူတောင်းခွဲကြော်လောက်လဲဘေးလွတ်ရာကိုထပ်ပြေးသိမ်းရှောင်နေရပါတယ်။ဧပြီလ20ရက်နေ့ကလည်းနားခတ်ရော်မှရှိတဲ့ PNLA ဒုဥက္ကဋ္ဌနေအိမ်နဲ့ကုန်စုံဆိုင်အပါအဝင်ပြည်သူပိုင်နေအိမ်ရှစ်လုံးကိုစစ်ကောင်စီနဲ့PNA ပူပေါင်းတပ်တို့ကမိရှုဖြစ်စည်းခဲ့ပါတယ်။စီဆိုင်တိုက်ပွဲစတင်တဲ့ဇန်နဝါရီလ23ရက်နေ့ကနေမေလ18ရက်နေ့အထိစစ်ကောင်စီနဲ့ PNA ပူပေါင်းတပ်တို့ကလက်နက်ကြီးပစ်ခတ်မှု4,300တိုက်ခိုက်မှုတွေကြောင့်လူနေအိမ်ဘာသာရေးအဆောက်အအုံပေါင်း650တလုံးမိလောက်ပြာကျပျက်စီးခဲ့တယ်လို့ပို့အုပ်လူငယ်အစည်းအရုံးကထုတ်ပြန်ထားပါတယ်အစစင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစင်ကိုရန်နာခွင့်ပြုပါရှင်။